Hello guys and girls, it's me Wayne Fukulo again from www.sunnydegoda.com. And today we're going to talk about polymorphism. We're going to talk about polymorphism and the argument. ကိုရင်းနှီးတော့ဟဲ့လိုဟဲ့လိုဆိုရဲကလပ်စကိုတိဆောက်ထားတယ်အဲ့လိုတော့ဂျာဗာဆိုရဲဖိုင်ဒီဖွင့်လိုက်တာဗျအဲ့ဒီမှာဟဲ့လိုဆိုရဲကလပ်စကိုတိဆောက်ထားတယ်တွေ့ရဲ့အလုပ်ကိုဒီမှာကျွန်တော်တို့ PUBRC public PUBRC public who are you want here ဆိုရဲမှတ်တက်ကိုတိဆောက်လိုက်မယ်အဲ့ဒီ here ဆိုရဲမှတ်တက်ကဘာကိုလက်တင်ခံမလဲဆိုကိုလာဆိုတော့ object ကိုကျွန်တော်လမ်းမီးမွေးထားမယ်ကိုလာဆိုတော့ object မရှိသေးပါလားကျွ
Kyu Alia Kula. There we go, my friend. Okay. ကိုယ်လာဆိုအော့ဘဂျက်ကိုဒီဆောက်လိုက်ပြီအဲ့ဒီကိုယ်လာဆိုအော့ဘဂျက်ကဘယ်လိုရှိရအားလုံးတန်မှုတွေအားလုံးယူတုံးလို့ရတယ်အဲ့ဒီကိုယ်လာကလပ်စတာတန်မှုတွေအားလုံးယူတုံးလို့ရတယ်အဲ့ဒီကိုယ်လာဆိုအော့ဘဂျက်ကိုကျွန်တော်ပမာဏလမ်းမွေးစားထားတယ်လန့်ခေါ်ထားတယ်မွေးစားတာမဟုတ်ပတ်စင်ဖော်ကိုယ်တော့အော့ဘဂျက်ပတ်စင်သူလို့လောက်ထားတယ်ဒီမှာလမ်းပြီးတော့ဟယ်လိုတဲ့အော့ဘဂျက်
တော့ရှေ့ကိုချက်လာတယ်ဒီ s ညာမှာဘယ်သူကဝင်လာမှာလဲကိုဆိုရဲ object ကဝင်လာမှာ sorry ကိုဆိုရဲ object ကဝင်လာမှာအဲဆိုရင်ကိုဆိုရဲ object ကိုတိုက်ရိုက်ခေါ်တုံးတာဟောဒီမှာရှိရဲ့ကိုဆိုရဲ object ကကိုလာဆိုရဲ class တွေကဘယ်တမှုတိုက်ရိုက်ခေါ်တုံးလို့ရတယ်အဲ့ဒီကိုဆိုရဲ object ကိုပဲကျွန်တော်ဒီမှာလာပြီးလာယူထားလိုက်တာကိုဆိုရဲ object ကဒီမှာလာပြီးတမှုလှမ်းပို့ထားတာကိုလာတဲ့ကနေတော့တမှုလှမ်းပို့ထားတာဖြစ်တဲ့အတွက်ကူလာ class တဲ့ကနေကိုဆိုရဲ object ကိုလက်မှုလက်မှုတာဖြစ်တဲ့အတွက်ဒီနေရာမှာ action မှာကိုရှိမယ်ဆိုတော့မေးဆိုရဲဟိုတဘောပေါက်ပါအဲ့ဒီ action မှာလည်းကိုရှိမယ်အဲ့ action မှာကိုရှိတဲ့နောက်ပိုင်းတော့အော်ဒီကိုဆိုရဲ object ကကိုလာတဲ့ကဖြစ်တဲ့အတွက်ကိုလာတဲ့မှာရှိတဲ့တမှုအလုံးကိုတုံးနိုင်တာလည်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီ diamond တက်ကိုကျွန်တော်ခေါ်တုံးလိုက်တာ okay good ဒါဆိုရင်ဘာလုပ်လို့ရလဲဒါဆိုရင်ကျွန်တော်အဖြေထုတ်လို့ရတယ်မျိုးကျွန်တော်ဒီမှာအဲ့နောက်ဆုံးတိဆောက်လိုက်တဲ့ HEM ဟို hello ဆိုရဲ class အတွက်အချို့ဆိုတော့အော့ချက်ကိုတိဆောက်ပြီး new hrl လို့ဟပ်လို့လုပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ကအဲ့ hrl ဆိုတဲ့အဲ့ဟို hrl ဆိုတဲ့ object ကိုတုံးပြပြီးတော့ hrl. hrl hrl ထဲမှာရှိတယ်ပါလဲအရှင် sorry မေ့နေလို့စဉ်းစားလိုက် hrl hrl ဆိုတဲ့ method ကိုခေါ်တုံးမယ်အဲ့ method ထဲမှာဘာကိုခေါ်တုံးလဲဆိုတော့ k ကိုကျွန်တော်တို့ခေါ်တုံးလိုက်မယ် k ကိုဆိုတာဘာလဲလဲကျွန်တော်ဒီမှာလမ်းပြီးတော့ပြထားတဲ့ k ကိုဆိုတဲ့ object person to လုပ်ပေးလိုက်တဲ့ object အဲ့ object ကိုခေါ်တုံးရင်သူကဘာလုပ်မလဲ k ကို .dime ကိုကျွန်တော်တို့အဖြေထုတ်ပေးလိုက်မယ်ပြောရင် run ကြည့်လိုက်ပါ okay here we go hello I'm a superman ဟုတ်တယ်နော် dime method ကိုခေါ်ခိုင်းရရင်လုံးမဲ့လောက် hello I'm a superman ဖြစ်နေတာ hello I'm a superman ကိုထုတ်ပေးရဒီလိုပဲကျွန်တော်တို့ဘာလုပ်လို့ရတယ်လဲဆိုဒီမှာကိုဟိုကိုလာဆိုတဲ့ object တစ်ခုလုံးကိုကျွန်တော်ယူပြီးတော့မှာတော့ကိုလာဆိုတဲ့ super class ကြီးပြသူမှာ sub class နှစ်ခုစပါသေးတယ် goofy class နဲ့ funky class ဆိုပြီး sub class နှစ်ခုပါတယ်အဲ sub class တွေကိုလည်းကျွန်တော်ခေါ်သုံးလို့ရပြီခေါ်သုံးရမယ်ဒီကတော့ကျွန်တော်အရင်သင်္ကန်းသားမှာတင်ပေးခဲ့တဲ့ knee time ပဲ kol ya cooler q kola q1 လို့ကျွန်တော်ပြောရမယ် q1 is equal to new ဒီမှာလာပြီးတော့ကျွန်တော် sub class နာမည်ကိုထည့်လိုက်မယ် goofy blah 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 နောက်တစ်ခုလည်း kola q q2 is equal to new new f1 kwa funky လို့ထည့်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ကကိုလာဆိုတဲ့ class ထဲကနေပြီးတော့ object နှစ်ခုတိဆောက်လိုက်တယ်အဲ့ဒီ object ကို1နဲ့ကို2တို့ကဘယ်သူရဲ့ဘယ်သူတွေကိုကိုစားပြုလဲဆိုတော့ကိုလာဆိုတဲ့ sub class ရဲ့အမွေဆက်ခံထားတဲ့ goofy နဲ့ funky ဆိုတဲ့တားလေးတမီးလေးနှစ်ယောက်ပေါ့ဗျာနော်ဒီ class နှစ်ခုကိုကိုစားပြုလိုက်ဒါဆိုရင်ကျွန်တော်ခေါ်သုံးလို့ရပြန်ပြီဘယ်လိုခေါ်သုံးလို့ရလဲ ho.he.ko1 ဆိုခေါ်သုံးနိုင်ဘာကိုခေါ်သုံးနိုင်လဲအတူတူပဲလေကိုလာ class ထဲကကိုလာ class ရဲ့ sub class ကိုလာဆိုတဲ့ super class ရဲ့ sub class တွေဖြစ်တဲ့ goofy နဲ့ funky ကိုခေါ်သုံးနိုင်တဲ့အတူတူပဲဒီမှာလဲ ho. hun he ဆိုပြီးတော့ code 2ကိုကျွန်တော်တို့ခေါ်တုံးလိုက်မယ်ဒါဆိုရင် code 2ရဲ့တန်ဖိုးဖြစ်တဲ့ဟဲ့ဒီ code 2ဆိုတဲ့ funky class ခါမှာမယ်ဒါပေမဲ့ code 2ကဘာကိုပေးရလဲကျွန်တော်တို့ new funky ဆိုပြီးတော့ funky ထဲမှာရှိတဲ့တန်ဖိုးဖြစ်တဲ့အားလုံး I'm a ghost rider ဆိုတဲ့တန်ဖိုးဖော်ပြပေးမယ်အထက်မှာတစ်ခုရှိတဲ့ goofy ကိုခေါ်တုံးတာတော့ကတော့ goofy တော့က code 1ဆိုတဲ့ object ကိုပေးလိုက်အဲ့တော့ code 1ဆိုတဲ့ object ကိုခေါ်ရတဲ့ goofy ရဲ့တန်ဖိုးဖြစ်တဲ့hello I'm a spiderman ထွက်လာမယ်ဒီနည်းကိုခြားနည်းနဲ့တုံးလို့မရဘူး polymorphism ပဲရတယ်အခု run လိုက်မယ်safe and run ပြီးတော့ဒီမှာလာကြည့်လိုက်ရင် hello I'm a superman spiderman ghost rider တွေဖြစ်ပြီးရတယ်ဒါပဲ polymorphism and argument နောက်တစ်ချိန်ထပ်ရှင်းပြမယ်အားလုံးဖြတ်ပြမယ် okay
ကိုလာဆိုအော်ဂျက်ဒီအော်ဂျက်နှစ်ခုကိုထားလိုက်မယ် message ကိုတွေ့နေတယ်မယ် hello ဆိုတော့ object ကိုတိုက်ရိုက်ဖန်တီးထားတာဒါတော့ကခက်ခက်ခဲခဲမရှိဘူး hello h ဆိုတော့ hello ဆိုတော့ class မှာ h ဆိုတော့ object ကိုဖန်တီးတယ်ဒီတဘောကတော့ h ဆိုတော့ object က hello နဲ့မရှိတဲ့တန်ဖိုးတွေအားလုံးယူတုံးလို့ရရဆိုတဲ့တဘောပြီး new hello ထည့်တယ်ဒါတော့တင်ကြပေးသွားပြီးပြီဒီမှာပဲကိုလာဆိုမှလည်းအတိုင်းပဲကိုလာဆိုတဲ့ class ကို class ကထဲမှာရှိတဲ့တန်ဖိုးတွေအားလုံးယူတုံးနိုင်တဲ့ ko ကိုဆိုတော့ object ကိုဖန်တီးတယ်ပြီးတော့ new ကိုလာထည့်လိုက်တယ်အခက်မတွေ့တာနဲ့ပဲ a ka ကိုလာ ko ကကြတော့object ကိုလာ class ရဲ့ object ဖြစ်တဲ့ key ဟာဘယ်ကိုရောက်ပါလဲကျွန်တော်လမ်းပြီးတော့ဒီမှာလာယူနှစ် person through လောက်ခံရရတယ်ကိုလာ x ဆိုပြီးတော့အဲ့ x ရဲ့ demo ကဘာလဲအဲ့ဒီမှာကျွန်တော်တိဆောက်ခဲ့တဲ့ key ကိုရဲ့ demo ပဲအဲ့ key ကိုရဲ့ demo ကဘာလဲလုံနိုင်လဲကိုလာ class မှာရှိတဲ့ demo ကိုအားလုံးတွားပြီးယူနိုင်တဲ့အသုံးချနိုင်တယ်အဲ့တော့ကျွန်တော်ဒီမှာ x မှာ key ကိုရောက်လာပြီ key ကိုရောက်လာတဲ့အတွက် die method ကိုစတင်ခေါ်တုံးလိုက်တယ် key ကိုကဘာပြောရလဲကျွန်တော် key ကိုကကိုလာဆိုတဲ့ class မှာရှိတဲ့ demo ကိုအားလုံးတုံးနိုင်တယ်ဖြစ်တဲ့အတွက်ကျွန်တော် die method ကိုစတင်ခေါ်တုံးလိုက်တယ်ဒါကြောင့်မလို့ key ကိုကိုလာ class ရဲ့ die method ကိုဒီမှာခေါ်လို့ရပါတယ်ဘယ်လိုခေါ်လဲသူ့ရဲ့ object ဖြစ်တဲ့ ko ကိုနဲ့တွဲပြီးခေါ်လိုက်တယ် ko ကို di die ဆိုပြီးတော့ very good အဲတော့ကျွန်တော်အဖြေတောင်ထုတ်လို့ရနေပြီဒီမှာဆိုအဖြေဘယ်လိုထုတ်လို့ရလဲ hel ho 4 object ကနေပြီးတော့ဟို object ဆိုရင်ဘာဖြစ်လဲသူက comma မှာ0မဟုတ်ဟိုပါဆိုတော့ဟို object ကဘာမှလဲဟဲ့ဒီမှာဒီအဒီ tempo တွေအားလုံး hello နဲ့ class မှာရှိတဲ့ tempo တွေအားလုံးဟို object ပဲအဲဒီမှာဘာကိုခေါ်တော့မှာလဲကျွန်တော်ဒီ ko ကိုကိုခေါ်တော့လာမယ်ကိုခေါ်တော့ရင်ဘာထွက်လာမယ်ဖြစ်ရ DI တိုင်းမက်တက်ထွက်လာ 2.ka ဒီမက်တက်ထဲမှာရှိတယ်ဘာကိုခေါ်တော့မအောင်ကိုဆိုတဲ့ object ကိုခေါ်တော့မှာကိုဆိုတဲ့ object ကဘယ်လိုစီရနေရလာလဲကိုလား class ကနေအပေါ်မှာပြထားတဲ့အတိုင်းရလာ run ကြည့်လိုက်ရင်ကျွန်တော်တို့အဖြေဦး hello i'm a superman လို့ပြေးမယ်ထင်တယ်မှန်တယ် okay ဒီလိုပဲကျွန်တော်တို့က super class တစ်ခုလုံးဖြစ်တဲ့ကိုလောင်မှာကျွန်တော်ဟိုကိုခေါ်တော့လို့ရနေပြီဆို super class ရဲ့တားလေးသမီးလေးဖြစ်တဲ့ goofy ဆိုတဲ့super class တွေကအမွေဆက်ခံထားတော့ goofy နဲ့ funky ဆိုတဲ့ class တွေကိုလည်းကျွန်တော်လမ်းပြီးခေါ်သုံးလို့ရပြီဒီတော့ကျွန်တော်ဘာတော့လုပ်မလဲလမ်းခေါ်သုံးနေတယ်ပေါ့ခေါ်သုံးမယ်ဆိုရိုးရိုးတော့မရဘူး cooler class ကနေပြီးတော့သူက co1 ဆိုပြီး object ကိုတည်ဆောင်မယ်သူ့ရဲ့ tempo ကိုကျွန်တော်က gof1 goofy လို့ပေးလိုက်မယ်ဒီလိုပေးတာတောင်းတောင်းတော့ပေးလို့မရပါဘူး super class နဲ့ sub class တွေပြင်မှာပေးလို့ရတယ် sub class တွေက super class တွေကအမွေဆက်ခံထားတဲ့ကြောင့်ခေါ်သုံးလို့ရခြင်းဖြစ်တယ်အမွေတော့ယူတယ်မင်းတို့ခေါ်သုံးလို့မလာဘူးဆိုရင်မင်းတို့အမွေဖြတ်လိုက်မယ်ကျွန်တော်ပြောလိုက်လို့ရတယ် ko2 ဆိုပြီးကျွန်တော်ဖန်တီးလိုက်မယ်ဒီတစ်ခုကကြတော့ new ဆိုပြီးတော့ f1 kn funky class ကိုခေါ်သုံးမယ် okay ဒီလိုပဲကျွန်တော်က ko1 goofy class ကိုခေါ်သုံးနိုင်တယ် ko2 က funky class ကိုခေါ်သုံးနိုင်တယ် ko ကကြတော့ blue ကိုခေါ်သုံးနိုင်တယ် cooler class ကိုခေါ်သုံးနိုင်တယ်အခု cooler class ကိုတော့ခေါ်သုံးပြီးသွားပြီကျွန်တော်တို့က h dot ဆိုပြီး hy he ဆိုပြီးတော့ဘာခေါ်သုံးလို့ရတယ်လဲ ko1 ဆိုတဲ့ goofy class ကိုခေါ်သုံးလို့ရတယ်goofy ရမ်းပြောတာမဟုတ်တော့အပေါ်မှာ goofy class ရှိတယ် okay ko1 ရဲ့ object က goofy class ကိုခေါ်တုံးနိုင်တယ်လို့ပြောထားတယ်အဲ့လိုပဲကျွန်တော် ho.hy ဆိုပြီးတော့ cool ko2 ကကြောင့်ဘာလို့ခေါ်တုံးနိုင်လဲ funky class ကိုခေါ်တုံးနိုင်တယ်ဒီနေ့နဲ့ကျွန်တော်တို့က argument တွေအများကြီးတိစောက်ပြီးတော့အဖြေထုတ်လိုက်တော့ I am Superman I am Spider-Man and I'm a ghost rider ဆိုပြီးတန်ဖိုးယူရတယ်ကျေးဇူးပဲတည်တင်းကတော့ဒီလောက်ပဲအာဒါကတော့ polymorphism ရဲ့ polymorphism စလုံးပေါင်းလိုက်တာပြီး po ly poly morphism phism polymorphism ဟာ ph1 ph1 လာမသိဘူးပေါ့ရှာတော့